စပားရိတ်မယ်သူတို့နိကီဟိုမှာဟိုဆက်တွေတွေ့လားอ่าတွေ့တယ်လာသွားမယ်ไอ้ဆက်တွေမြို့ไอ้มาสีกาวเนี่ยเนาะဟုတ်လားအဲ့ရ farm crab တွေကောက်ရိုးတွေရှိတယ်ဆိုတော့ welcome to bayan taraka miss out အရင်ပါဦးလွှင့်ပြပေးအဲ့ရမင်းဘယ်ဟာရေးမလဲငါတို့ဒီအကြီးပဲကြိုက်တယ်ရောအာတတိလေးပဲကြိုက်တယ်ဟုတ်မဟုတ်အဲ့တော့လိုရဲတဲ့အေးပါကွာ။အော်ဒီတော့ရအောင်။ဟောရန်ကျန်းတယ် bro ။ဟုတ်ကဲ့ဟိုကစီးလို့ရမလားသိဘူးဒါဆိုရင် bro ကျွန်တော်ကားရန်ကျန်းတယ် no ။ရအောင်အဲ့ကားကြောက်ပြန်လာပေး။ Minecraft တွေကငါတို့ဘယ်ရောက်သွားလဲရော။ဟာ။အာဒီလူကဘယ်လိုလဲ။ဟောရရ။ Bye bye bro ။ bro စောင်း Bye bye ။ကြည့်ဒီဘက်ကိုသွားမှာပေါ့နော်။ဆောင်းရဲရမှာ။ဆောင်းနေကြီးဒီစပောက်ကငါတို့ဘယ်လိုရဲရမှာ။စီးလို့မရအောင်နော်။တီးပြီတီးပြီတီးပြီအဲ့ဒီကားယူခဲ့အဲ့ဒီကားနဲ့ရိုးစောက်ဆွဲရမှာ။ Oh ဒီလိုပေါ့ Yes ဟိုကောင်းတယ်ပြီ Yeah ဟုတ်ပြီ။ဒါဒီလိုနဲ့စပားရဲရမယ်ပေါ့နော်။ဒါရီကစပားလားရောင်မဟုတ်ဟာ။ဟိုရိတ်လို့မရအောင်စပားမဟုတ်ဘူးလေ။အဲ့ဆိုတော့ဘာကိုရဲရမှာလဲ။အာခဏလေးစပားဟိုဘက်ချမ်းမလာမိငါကားအထက်ကကားတစ်စီးယူခဲ့လာ။ Oh A ။ Oh စပားဟိုမှာရောင်။ Oh way မှာဟာ။အဲ့ဒီကတော့ပဲ။ဆိုတော့ bro bro မှာကားတစ်စီးရှိလား။မလဲတော့ကြည့်နေ။ဟုတ်ပြီကပါကမလည်းမရှိပါဘူးလားရင်းနေတော့ပဲကောအော်မနေဘူးတော်သေးအကြီးသေးကြီးသေးဟာလေးဘောပြန်တယ် what ဒီရှာ table လို့ဝင်တယ်ဟာဒီရောဟာဒီမှာကားတစီဟာတည်ပြီတရားဒီလိုခွဲရပါဂျိတ်လေးဘရိုကျွန်တော်လာပြီဒါတော့ Euro Truck Simulator ပေါ့နော် Facebook မှာစတွင်းနေတဲ့ game လေးဖြစ်ပါတယ် Farm Simulator ရနေဆက်ပါစေတောင်းဦးလာကျွန်တော်ကရေးထဲကြာသွားပြီဘရိုအားရောဟဲ့ကျွန်တော်ကတည်သွားတယ်ကျွန်တော်ကရေးထဲကြာသွားပြီဘရိုကျွန်တော်ကဘယ်လိုတည်သွားတာလဲကားဆုံးသွားတယ်ဘရိုအေးဒါဟုတ်တော့မဟုတ်သေးဘူး။ပေါ်မေရမကတက်မှာကွာ။မရောက်ရောက်။ဘရိုစပားသိမ်းတဲ့နေ့ရှိတယ်။စပားပေါ်တက်နေလိုက်ဒါဆိုစပားသိမ်းပြီ။ဘရို 200 IU ကွာ။ MV ကမင်းပမာလဲ။ဟိုလက်လက်လေးရိုက်လို့ရတယ်ကွာ။သိဘရိုကြော်ပမာလဲကြော်လည်းမသိဘူး။အဲ့ဆိုဒီကဲငါတို့ဘာလို့ရတာလဲဟာ။သာမသိဘူး။အဲ့တော့ဒီဂိမ်းဆွဲရခြင်းအတိတ်ပဲပါလဲမင်းပုံမှန်လဲအခုသိယနော်ငါတို့စပါးခင်းမှပဲရှိသေးလားအော်လေရှိသေးတယ်လာပြီလာပြီမင်းပုံမှန်လဲအဒီမှာတော့ရတခြားမှတ်ပဲဆွဲရအောင်ဒီမှတ်မကောင်းတော့